ကျူဗယ်ဒီပြဿနာလုံးမယ်မင်္ဂလာပါဗျာကျွန်တော်တို့အခုမန်ယူအကြောင်းပြောမယ်မန်ယူအကြောင်းဆွေးနွေးမယ်ဆိုတဲ့ခေါင်းစဉ်နဲ့ဒီစီဇန်လေးကိုဓာတုတိယသတင်းပတ်ဖြစ်တင်ဆက်ပေးတာဖြစ်ပါတယ်ဒီစီဇန်ကိုဒီဘက်မှာကျွန်တော်နှစ်ပိုင်းဖွဲ့ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမပိုင်းကတော့ဒီဘက်ဟိုမန်ယူနဲ့ပတ်သက်ပြီးထွက်တဲ့သတင်းတွေအကြောင်းကိုကျွန်တော်တို့ပြည့်စုံဆွေးနွေးကြဖို့စဉ်းစားထားရှိတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒါမန်ယူအသင်းကစားမယ်နေရောက်ရင်ဖွဲ့ချုပ်စီဇန်လေးထပ်မံတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျကျွန်တော်တို့ဒီဘက်မှာတော့ဒုတိယစာပဲကျွန်တော်တို့ဒါဆိုတော့ဒီဇိုင်းစင်နဲ့ဖြစ်တဲ့နိုင်မီဆောင်ကိုလည်းဖိတ်ခေါ်ထားပါရယ်။ဒီဘက်မှာကတော့ကျွန်တော်တို့ရဲ့ရုပ်ဆောင်၊မြန်မာပြည်ရုပ်ဆောင်တယောက်ဖြစ်တဲ့ကိုတန်းတွင်ဒါအစီအစဉ်မှာရင်ဘက်ကလည်းပါနေကြဆိုတော့ဆောင်ပြည်သက်တွေကိုမိတ်ဆက်ပေးကြတာဖြစ်ပါရယ်ခင်ဗျ။ဆိုတော့မှာပါရယ်ပြည်သက်ကိုမိတ်ဆက်ပေးပါဦးခင်ဗျာ။မင်္ဂလာပါရှင်။အဲဒီလိုမျိုးဆွေးနွေးတဲ့စီဇန်မှာအာလာပြီးတော့ဘယ်လိုပြောမလဲဆွေးနွေးရတဲ့အတွက်အရင်လည်းပြောပါရယ်။အရင်လည်းဟိုကိုယ့်ရဲ့အကြံလေးတဲ့အမြင်လေးလည်းပါတဲ့အတွက်အရင်လည်းဆက်လို့ရှာနေပါရယ်။အဲ့တော့ကိုတန်းလေးကမိတ်ဆက်ပေးအောင်ပြ။အာဟုတ်ကဲ့။အာကျွန်တော်တို့ trade through တော့ထပ်မိတ်ဆက်တော့ဘောဟိုနေ့ကလည်းမိတ်ဆက်ပြီးဆိုတော့အာဒီနေ့ဒီ program လေးရိုက်ဖြစ်တာကတော့ဒါအဲ့တဲ့အမနဲ့လည်းတူတူအခုလိုမျိုး program မှာပါဝင်ရတဲ့အတွက်ဝမ်းသာပါတယ်။ပြီးတော့ဒီကျွန်တော်တို့ဒီဘောလုံးလောကဒီလူတိုင်းစိတ်ဝင်စားတဲ့အားကစားဖြစ်တဲ့တကြောင်မလို့ဒီ program ကိုဒီ host လုပ်ရတဲ့အတွက်လည်း program တင်ဆက်ရတဲ့အတွက်လည်းခွန်ယူပါတယ်ဝမ်းသာပါတယ်ခင်ဗျာ။နိုင်ရတဲ့ပတ်သက်ပြီးတော့ပါစင်းနေတာထပ်ပြီးတော့လောက်ခတ်တာရှိတယ်ဗျ။ဟုတ်ကဲ့အကိုကျွန်တော်တို့ဒီဟိုတပတ်လောက်ကတည်းကြားနေရဒီ Harry Maguire ကိစ္စပေါ့။အားလေးပဲအရင်စပြောတော့မယ်။ Harry Maguire ကဒီ Wuhan ကိုပြောင်းမယ်ဆိုပြီးသတင်းထွက်နေ။ဟုတ်။ဒါပေမဲ့ Wuhan ကိုမရောက်ဘဲနဲ့အခုအချိန်မှာ United မှာပဲ officially off ဖြစ်သွားပြီပေါ့။ဆိုတော့ဒါပေမဲ့အရင်တုန်းကဒီကိစ္စကလည်းဘာလို့ဖြစ်တာလဲဆိုတော့ဒီကျွန်တော်တို့သိထားတဲ့လောက်ကသူ့ Harry Maguire ကိုလက်ရှိတန်ချင်းနဲ့ရောင်းမယ်ဆိုရင်ဒေါ်လာ sterling ပေါင်းတန်30ပေါ့။ဟုတ်ကဲ့။ဒါပေမဲ့သူ့အနေနဲ့သူ့ဘက်ကနေ request လုပ်တာတော့သူ့တော့ကတော့ပိုင်ဆိုင်မှုတစ်ခုပြန်ပေးရမယ်ဆိုပြီး United ဘက်ကိုပြန်ပြောတယ်ပေါ့ဟုတ်ကဲ့ဆိုတော့အဲ့ဒီဟာတွေအကြောင်းမလို့လားဒါမှမဟုတ်တခြားဒီအသင်းကပဲ Eric Ten Hag နီးပြားကြီးကိုယ်တိုင်ကပဲဒီ Maguire ကိုလိုအပ်နေလို့လားပေါ့ဟုတ်ရောင်းမထုတ်ဖြစ်ခဲ့တာပေါ့ဟုတ် Maguire ကလည်းဒီလိုပဲငွေပြားအဓိကကတော့သူ့ဒီအသင်းကနေထွက်မယ်ကစား권လည်းရမယ်ဟိုအသင်းမှာ first line လည်းထွက်권ရမယ်အနီးဆက်တယ်လीဟုတ်အဲ့လိုဆိုတော့အဲ့နေရာကိုမတော်ဘဲနဲ့ဒီမှာပတ်စံကိုထပ်တောင်းမယ်ဟုတ်ကဲ့ဟောခုနှစ်တန်းပြီးမှပြောင်းမယ်ဒါမှမဟုတ်ဝက်ဆန်ကလစာတဝက်ပေးအခုမန်ယူမှာရရဲ့လောက်ခလာတာကမချောပေးနိုင်ဘူးမန်ယူကတဝက်ထပ်ပေးအဓိကကိုယ့်ရဲ့ဖြစ်တည်မှုနဲ့ငွေစားမှာလူပါရွေးတယ်လို့ကျွန်တော်အဲ့မျိုးကိုမထုတ်ရှင်းပါနဲ့ဟုတ်ကဲ့ခင်ဗျာဦးမကွာရတို့ကတော်ကြပါလို့ငါဘောလုံးကဘောလုံးကငါရွေးတလာတယ်မဆောင်ဘူးငါနာမည်တစ်ခုရလာတယ်ငါကမ္ဘာစံချိန်နေပြောင်းကြည့်ကြည့်ဒါကြီးမှတာယာပြီးတော့ငွေနောက်လိုက်ရှင်လာတော့အခုဒီအကောင့်ဖြစ်မျိုး officially off ဆိုတာဖြစ်သွားတာပဲဟုတ်ကဲ့ကျွန်တော်ဘက်ကအရင်တဘက်ကလိုပဲကျွန်တော်ပုံရင်းနေပြောမှာနီးပြတယောက်ကတော့ media ရှေ့မှာစကားလောက်အောင်ပြောလိုက်တာအဲကျွန်တော်တို့တော့သူကအဖို့တန်ကစားသမားတယောက်ဖြစ်နေတော့မှာပဲဘာဖြစ်တယ်အရေးပါနေတော့မှာပြောမှာပဲဒါပေမဲ့သူပြောရစားပညာဆိုတာသူ့စီမှာရှိတယ်ဟုတ်ကဲ့အသားလေးခောက်ထားလိုက်မှာပဲအဲလိုလေသူမနစ်ကလည်းသူ့အရင်မှာထားခဲ့ဘူးအခုတော့မှာကပိန်လက်ဘက်ကိုဆွဲချွတ်ထားပြီဟုတ်ကဲ့သူ့စီကကပိန်လက်ဘက်ကိုကျန်တို့တယောက်စီပေးလိုက်ပြီဒါမင်းကငါမလိုတော့လို့ပြောတာမင်းအသိန်းကောင်းတော့မဟုတ်တော့ငါစီမှာမင်းကငါလူသုံးဖြစ်သွားပြီလုံရင်တော့မှာမလုံရင်ထားဘာလို့ထားလိုက်လဲဟုတ်အဲ့လိုဆိုတော့ဟိုအမှန်တိုင်းပြောရင်တော့အရင်တုန်းကဆိုကျွန်တော်တို့ဗျာကစားသမားတွေကတိတ်ဟိုတနေရာအတွက်ဆိုရင်ကစားသမား3လောက်ရှိတယ်ဟုတ်ကဲ့ခင်ဗျာဒီဘက်ထံမှာလေ3နောက်ပိုင်းရှိ ਉਹ မရှိတော့ဒီတနေရာမှာတယောက်ကောင်းလို့ကျွန်တော်မကွိုင်းရာဖြစ်စဉ်ကိုအနည်းချုပ်ပြီးပြောရင်သူကငွေနောက်ကိုလိုက်တယ်အခုချိန်မှာသူငွေရရင်ရသွားလိမ့်မယ်ဒါပေမဲ့တရက်တစ်ချိန်ချိန်မှာသူ့ရဲ့ဒီရှိတဲ့ ability ပေါ့နော်နောက်ပြီးတော့ talent အားလုံးသူဆုံးရှုံးလိုက်ရမယ်မန်ယူစီမှာနောက်ဆုံး contract ပြည့်တဲ့အထိနေအဲ့ဒီတက်တန်ဒီဥစားတွေမှာစာအုပ်ချုပ်တာတယ်မင်းကတော့သူပေးရမှာဒီပတ်စံရသွားမယ်ဟုတ်ကဲ့သူ့ရဲ့ဖြစ်တည်မှုအားလုံးဆုံးရှုံးသွားမယ်နံပါတ်1ပါဆုံးရှုံးမယ်သူ့ရဲ့ကစားတဲ့ကစားအားဆုံးရှုံးမယ်ပွဲမထွက်ရတဲ့ပွဲထွက်လို့ဆိုရင်နောက်သူ့မှာဒီလိုအကျင့်ရှိတယ်ဆိုတော့ပေါ်သွားပြီကျန်တဲ့ခေါမယ်လို့အားရစင်းသားမယ်ဟုတ်တာပေါ့သူ့ဘဝကိုပေးရလို့ဆိုတော့မင်းအဲ့လိုကစားသမားတယောက်ကတော့မင်းမျိုးမြင်မိတယ်ဗျအော်မင်းကတော့ပေါ့နော်ကိုရဲ့ကိုတွင်းနဲ့ပြောတာပေါ့နော်ဟိုငွေနောက်လိုက်လို့ရှိရင်ဒီလမ်းကြောင်းလျှောက်တဲ့ချိန်မှာတိတ်ပြီးတော့ကျွန်တော်အနုပညာရဲ့သဘောပြောတာပေါ့နော်တိတ်ပြီးတော့ဒီလူကငွေနဲ့ပဲပြီးသွားမှာဒီထက်ရဟာကိုထုတ်ပြနိုင်မှာမဟုတ်ဘူးအဲ့ကြောင့်ကျွန်မကလည်းအများကြီးပေါ့စပွန်ဆာကဏ္ဍတွေလည်းအများကြီးကြုံခဲ့တယ်ကျွန်မငွေနောက်မလိုက်ခဲ့ဘူးဒီလမ်းကြောင်းကိုပဲရှောက်ချင်တဲ့အတွက်ကျွန်မပေးဆိုင်ရတဲ့နှစ်တရောက်တော့ရှောက်သွားမယ်ပေါ့နော်အဲ့ဒါလေးတော့ကျွန်မရှိတယ်
ဒါကတော့ဒီထက်ကနေအကိုပြောတဲ့စကားအနေနဲ့ကျွန်မယူရတဲ့ဘုဒ္ဓလူမျိုးပေါ့ရှင်ဟုတ်ကိုတွေးနဲ့လည်းအရန်ကိုဟိုဆက်ဆိုင်တဲ့အတွက်ကျွန်မတွေ့ရတော့ငွေနောက်လိုက်ရတာကိုသိပြီးတော့အမကြဘူးပေါ့သဘောလည်းမကြောက်ကိုရဲ့အနုပညာနဲ့ကိုနဲ့တသားတယ်ဖြစ်ဖို့ပဲကျွန်မကတော့ရှေ့ဆက်စူးစမ်းနေမယ်လူဆိုတော့ဟုတ်အဲ့ဒါဒီတမ်းနဲ့တော့ဒီဥစ္စာမှာဒီဘက်ကဘလို့မြင်လဲပြအမြင်လေးဟုတ်ကျွန်တော်ကတော့ဒီဖော်လုံးဆွေးနေရဆိုတော့ဖော်လုံးနဲ့ပဲနေပဲပြောရမှာပေါ့အခုဒီမကွာရဒီအဲရစ်တန်ဟတ်ကလည်းသူ့ဘက်ကနေလည်းဒီကစားသမားကိုပြန်ဆွဲကောင်းဆွဲထားခြင်းပဲပေါ့ဟုတ်ဆိုတော့ဒီဟယ်ရီမကွာရဘက်ကနေလည်းကျွန်တော်ထင်ဒီ United ကိုထပ်ပြီးတော့ဒီနှစ်မှာလုံးမပြနိုင်တဲ့အရာတွေကိုထပ်များလုံးပြနိုင်မှာဆိုပြီးကျွန်တော်ကိုယ်တိုင်လည်းမျှော်လင့်တယ်ဆိုတော့အားကြောင့်မလို့ဒီပြောင်းရွှေ့ခြင်းပြောင်းလဲတွေလက်ခံတာလက်မခံတာတစ်ပိုင်းပေါ့ဒါမဲ့ Harry Maguire ကိုကျွန်တော် Man U မှာထပ်ပြီးတော့ခြေစွမ်းများပြနိုင်အောင်မှဆိုပြီးမျှော်လင့်ပါတယ်ဟုတ်တော့ Man U မြည်တယ်ရှိတယ်ဆို Man U ကျွန်တော်တို့ဒီနေ့ဆိုရင်ဒါ Man U သင်းပေါ့လေပရိသတ်တွေကတော့တစ်ခါလေရောက်ရင်ဒါကတော့လုံးချင်းယုံကြည်မယ် Believe if or not ပေါ့မယုံရင်မယုံတာဆရာဦးသိန်းကရေးသလိုဒါမဲ့ဟိုတချို့တလီဟာတွေကကျွန်တော်မမြင်ရရရှိတယ်ကျွန်တော်ရှေ့မှာလည်းပြောခဲ့တယ်ဒီနောက်ဆုံးမိနစ်တွင်ကိုနောက် Man U ဖြစ်ခဲ့တဲ့ကျွန်တော်နာမှာခုနှစ်ဒီအားလုံးကကန်နေပါတယ်ဒါတွေကအချိန်ဆက်မရှိဘူးဖြစ်ဘူးဆိုတာဟိုကျွန်တော်တို့မြန်မာလူဦးစားနေတော့အားလုံးကကန်နေပေါ့ဒီသူဖြစ်ဖို့ကံပါတဲ့အချိန်မှာဒါရောက်ကိုရောက်လာရဲဆိုတော့မှန်တယ်ဟိုတကားလေရောက်တော့ဟိုညီတို့မှတ်မိပါလိမ့်မယ်တနည်းဆိုမန်ယူကဘိုးမဆွဲဟုတ်တဲ့အချိန်မှာမာရှီတာလိုကစားသမားအရန်ကောက်သွင်းတဲ့အချိန်မှာအက်စတွန်ဗီလာကိုနောက်ဆုံးမိနစ်တွင်ကိုမာရှီတာပတ်ကံပြီးတော့ဂိုးသွားတယ်ဟာဘယ်သူမှမတင်ဘူးဒီကောင်အရန်ဝင်လာပြီးတော့ခလေးလက်ခလေးဒီကောင်ဘာသွင်းနိုင်မလဲဆိုဒီဂိုးနဲ့ပဲသူတို့ကဆုံးဖြတ်ဖြတ်ပြန်ပြီးတော့အမှတ်ပြန်သာလာတယ်သူ့လှုပ်လို့ရသွားတယ်သူ့လမ်းကိုဒါပေမဲ့အဲ့လိုမျိုးဟာတွေအားလုံးကကံကြောင့်လို့ပဲအခုထင်တယ်ဟုတ်အခုမင်းပြောတယ်ဟိုကျွန်တော်တို့တကယ်ချင်းနေဆိုတော့ကြက်တို့တာအာကျွန်တော်မန်ဘက်ကပြိတ္တရီပြန်ကံကောင်းတာကျွန်တော်ချက်တို့တာမဟုတ်ဘူးကံကောင်းတာကံကငါတို့မှာရှိနေတာမင်းတို့လုံးလုံးမရဘူးအဲကြောင့်ငါတို့သုံးမိနစ်မှန်ဆိုတာငါတို့ကမျောလို့ရတယ်ကျေးနိုင်မို့လဲမျောလို့ရတယ်ကျွန်တော်ရည်ပြီးတော့ပြောကြတာဟိုအခုအဲကြောင့်လည်းအမောက်ကိုမေ့ကြတာဥစားဦးဒီနေ့ဆိုဒါမန်ချက်ဆောင်တဲ့ကအများအနီလဲဝတ်တယ်ဟို United ပြိတ္တရီအတွက်ဟိုအမားရဲ့အမြင်ပေါ့နော်ဇာတာလီရောနောက်တစ်ခုက United ကဒီနေ့မှာဘလော့အနေထားကိုရောက်နိုင်လဲသူ့ပေါ်ထမှာဘာတွေအညက်ဘယ်ဥစားတွေဘလို့ထိုက်ခိုက်ရှိနေလဲပေါ့ဒါလေးပြောရအောင်ပါကံနဲ့ပြောရမယ်ဆိုကျမတို့လည်းဒီကံပိုင်းပေါ့နော်ဒီနိုင်ငံမှာမွေးဖွားတဲ့လူလည်းဟုတ်တယ်ဆိုတော့ကျမတို့ကကံရဲ့အကျိုးတွေကံတွေကတော့ရုံကိုယူထားရမှရှိတယ်ကံရဲ့သဘောတရားလည်းပြုလုပ်မှုနဲ့ဆိုင်တယ်ရှင့်ကံဆိုတာ practice make perfect လေ့ကျင့်မှုအားနဲ့လည်းဆိုင်တယ် unity is strength စီလုံးမှုအားနဲ့လည်းဆိုင်တယ်ဒီဒါတွေအကုန်လုံးစုပေါင်းပြီးမှကံလို့ခေါ်တယ်ဘောလုံးအသင်းတစ်ခုရဲ့ကံဆိုတာအများနဲ့ဆိုင်တယ်ရှင့်တဦးတယောက်ရဲ့ကံမဟုတ်ဘူးပေါ့နော်ဒါလေးကကျတော့ကျမတို့လက်ခံရမယ်ဆိုတော့သူတို့ရဲ့အကုံလို့ရဲ့အားတွေစူးစမ်းမှုတွေအကုံလို့ပေါင်းပြီးမှကျမတို့ကကံလို့ပြောလိုက်တာဟုတ်ပြီဒီတစ်နှစ်သွားတဲ့ချိန်မှာရောသူတို့ကဘယ်လောက်ထိစူးစမ်းထားလဲဘယ်လောက်ထိအဲ့ဒီပုံမှာအားစိုက်ထားလဲအချိန်ရောငွေရောအကုံလုံးပေါ့နော်အဲ့ဒီဘိုင်းမှာလည်းအများကြီးသွားတယ်အယောင်ဝစ်ချင်မဝစ်ချင်တဲ့လည်းမဆိုင်ဘူးရှေ့ဒါပေမဲ့အနီဒီလုံးက strong ကလာပေါ့အရန်ကိုတောက်တယ်ရဲရစ်တယ်ထမြက်တက်ကလာပေါ့နော်အဲ့လိုမျိုးလဲသွားဆိုကျမကတော့ practice make perfect ပဲအချိန်ပြောချင်တယ်ဘယ်လိုမြမပြုတ်လို့လေကံအားကောင်းလေပေါ့ဒါကတော့ကိုယ့်ရဲ့စူးစမ်းမှုအားနဲ့တွားတယ်မမြင်ရတဲ့လောကပိုင်းကကြတော့အကုန်လုံးရဲ့ပေါင်းစည်းအားနဲ့ဆိုင်တယ်ပေါ့ရှင်ဟုတ်ဟုတ်အဲ့ဒါဆိုတော့ဒီနှစ်မှာပေါ့နော်တကယ်တမ်းတစုံတစ်ခုအမပြောလို့ဒီ practice make perfect ပေါ့ဖန်နဲ့ကံကြမ္မာအကြဆိုရင်ရောဟို United ဟာသူ့လိုအကောင်းကများလားအဆိုးများလားပေါ့နော်ဘလို့အတိုက်ခံလို့သူ့လိုရှိနိုင်လားကံကြမ္မာရဆိုတော့ကျမတို့သူ့အတွက်အားနေတယ်ဒီနှစ်ပေါ့မှာပေါ့နော်အရင်အားနေတယ်ဟိုလို့ပြောမလဲစာနာမည်တစ်လုံးနဲ့ရက်တီခဲ့ပြီမဲ့ပြီးခဲ့တာပြီးခဲ့ပြီလေနော်လက်ရှိချိန်ပဲကြည့်ကြတာအောင်လက်ရှိချိန်မှာသူ့တက်အားသာတဲ့ဟိုကအရာတွေရှိမှာပေါ့နော်စူးစမ်းအထုတ်မှုတွေရောအပိုင်းတွေများကြီးပေါ့အဲ့ကြောင့်ဒါပေမဲ့ကျွန်မကဒီနေ့ကနေပြောချင်တာ fighting menu ပေါ့ fighting menu ညာဟုတ်အဲ့ဒါဆိုတော့ဟိုဒီနေ့တကယ်တမ်းပေါ့နော်ဇာတိသိင်ချိန်မှာနေတဲ့ကသူမျောလင့်တလောက်မှာရက်တီနိုင်မှာဒါမှမဟုတ်အမတော်ကြပါကျွန်မအညက်နေရှိရဆိုတော့အဲ့ဒီရဲ့ပြင်ပမှာထပ်ပြီးရက်တီရတဲ့အနေထားလို့ဖြစ်သွားမှာကသူကဘလိုမျိုးဟာမျိုးစိန်ခေါမှုတွေရောက်လာနေလဲအမှန်တိုင်းပြောရတာအရန်အားနေတယ်ကျွန်မအမြင်ပေါ့နော်ဟိုဒါကြီးကိုပုံဩပြီးယုံကြည်ပါလို့လဲကျွန်မမဆိုလို့နော်ကျွန်မရဲ့ခံစားချက်ရောကျွန်မအမြင်တွေရောတော့အားနေတဲ့ပိုင်းဖြစ်နေတယ်သူ့ပိုင်းကအဲ့လိုမျိုးတော့မြင်ပါတယ်ရှင်ဟုတ်